ဆော်ရီအာရေဗျနိုင်ငံဟာတူရကီမြို့တော်အစ္စတန်ဘူကဆော်ရီကောင်စစ်ဝင်ရုံးမှာဆော်ရီသတင်းသမားတအုပ်ကိုတပ်ဖြတ်လိုက်ပြီးနောက်ဩစတြေးလျနိုင်ငံဟာဆော်ရီအာရေဗျနိုင်ငံကိုလက်နက်ရောင်းချဖို့ပိတ်ပင်လိုက်တယ်လို့ဩစတြေးလျကာကွယ်ရေးဝန်ကြီးခရစ္စတိုဖာဘိုင်းငါဗုဒ္ဓဟူးနေ့ကပြောကြားခဲ့ပါတယ်။ဩစတြေးလျနိုင်ငံဟာဆော်ရီအာရေဗျနိုင်ငံနဲ့ပတ်သက်ပြီးကာကွယ်ရေးကဏ္ဍသဘောတူညီချက်ကိုဥစားပေးဆောင်ရွက်သွားမှာမဟုတ်တော့ဘူးလို့ဩစတြေးလျအစိုးရကပြောကြားခဲ့ပါတယ်။ဩစတြေးလျနိုင်ငံသားရေးဝန်ကြီးမော်ရိုက်ပိန်းကဩစတြေးလျဟာတခြားနိုင်ငံတွေရဲ့ဥဆောင်မှုနောက်ကိုလိုက်မလား Sorry အာရေဗျနိုင်ငံကိုလက်နက်ရောင်းချမှုရပ်ဆိုင်းမလားလို့လွှတ်တော်မှာဗုဒ္ဓဦးနေ့ကမေးမြန်းခဲ့ပါတယ် We're appalled by the death of Jamal Khashoggi and ဒီစံနှုန်းတွေကလူခွင့်ရေးချိုးဖောက်မှုတွေကိုခွင့်မပြုတာကြောင့်ဩစတြေးလျကတင်ပို့ကုန်တွေကိုဆောင်ရွက်သွားမှာဖြစ်ပါတယ်ဒါကြောင့်ဒါကိုထက်တွင်စဉ်းစားသွားမှာဖြစ်ပေမဲ့လည်းဆော်ဒီအာရေဗျနိုင်ငံရဲ့လက်တလောဆောင်ရွက်မှုတွေကြောင့်လူအခွင့်အရေးအောက်မှာတတ်မှတ်ထားတဲ့စံနှုန်း၅ခုအတွင်းမှာဘောင်းမဝင်တော့ပါဘူး။ဒါကြောင့်အနာဂတ်ပို့ကုန်တင်ပို့မှုခွင့်ပြုသွားမယ့်နေရာမှာဒီဖြစ်ရပ်ကိုထက်တွင်စဉ်းစားသွားမှာဖြစ်ပါတယ်။ရွေးချယ်မှုတွေကိုပြုလုပ်သွားဖို့အတွက်ဆွေးနွေးသွားမှာဖြစ်ပြီးဒီဖြစ်ရပ်ဟာအလွန်မင်းဆိုးရွားတဲ့အခြေအနေတစ်ခုလို့ကျွန်တော်တို့ပြောအမှတ်ယူထားတယ်လို့နိုင်ငံခြားရေးဝန်ကြီးပိန်းကတုံ့ပြန်ခဲ့ပါတယ်။ဩစတြေးလျနိုင်ငံဟာSorry တရင်သမားဂျာမဲခါရှိုဂျီကို Sorry ကောင်စစ်ဝင်ရုံးမှာတက်ဖြတ်ခဲ့တာနဲ့ပတ်သက်ပြီးအစောပိုင်းကအင်ရှိဆန်မင်းသားမိုဟာမက်ဆေမန်စီစဉ်နဲ့ယင်းနှမြုံနယ်မှုအစည်းအဝေးကိုတပိတ်မှောက်ခဲ့ပါတယ်